လုံခွေးနှစ်သမရမဲဆွယ်စည်းရုံးပွဲကာလအတွင်းမှာရောသမရတာဝန်လွှဲပြောင်းယူပြီးပို့ပြင်ဆင်တဲ့ကာလအတွင်းမှာရောရုရှားစစ်မြေရရှိတွင်နဲ့တွေ့ဆုံတာနဲ့ပတ်သက်ပြီးအထက်လွှတ်တော်ထောက်လှမ်းရေးကော်မတီရှေ့မှောက်မှာထွက်ဆိုဖို့သမရရဲ့အစ်မအကြံပေးဂျယ်ရက်ခူရှနာကသဘောတူလိုက်ပါတယ်ဒီချိန်ထဲမှာပဲသမ္မတဒေါ်နယ်ထရမ့်ဟာသမက်ဖြစ်သူခူရှနာကိုလက်ရှိတာဝန်တွေအပြင်နောက်ထပ်ကြီးလေးတဲ့တာဝန်တွေထပ်မံပေးအပ်လိုက်ပါတယ်။အင်ဗီရိုဆိုင်ယာ VW သတင်းတောင်များဘျူရိုအကြီးကဲစတီဗ်ဟာမန်ပေးပို့ရတဲ့သတင်းကိုကိုအောင်ကပြောပြပေးပါလိမ့်မယ်။သမ္မတထရမ့်ရဲ့သမီးအီဗန်ကာရဲ့ခင်မွန်းလေးဖြစ်အင်ဂျင်ဘီလုပ်ငန်းရှင်ဒုတိယမျိုးဆက်လေးဖြစ်သူဂျယ်ရက်ခူရှနာဟာအမေရိကန်အစိုးရလုပ်ငန်းဆောင်တာတွေကိုပိုးပြီးထိထိရောက်ဖြစ်အောင်ပံ့ပိုးပေးမဲ့အင်ဗီရိုနီးပညာသင်တဲ့အုပ်ချုပ်မှုပြုပြင်ပြောင်းလဲရေးဌာနကိုဦးဆောင်မှာပါ။Microsoft, General Motors ကုမ္ပဏီနဲ့ Goldman Sachs Bank ကိုအုပ်ချုပ်ခဲ့တဲ့အကြီးအကဲဟောင်းတွေဟာအဲ့ဒီဌာနသစ်မှာပါဝင်မှာပါ။တနင်္လာနေ့တုန်းကတော့အသက်36နှစ်အရွယ်ကူရှနာအနေနဲ့ဒီဌာနသစ်ကိုဦးဆောင်နိုင်မှမလားဆိုတာနဲ့ပတ်သက်လို့သတင်းတောက်တွေရဲ့အမေးကိုအင်ဗီရိုပြောခွင့်ရရှောင်းစပိုက်ဆာကတိုက်ရိုက်တုံ့ပြန်ဖြေကြားခဲ့ခြင်းတော့မရှိပါဘူး။If you've ever really dealt with the government and recognized အစိုးရစနစ်တွေကိုကြည့်လိုက်ရင်ခင်းတဲ့လိုင်လျောညီထွေမှုမရှိတော့တာကိုသတိပြုမိမှာပါဒါဟာအမေရိကန်လူထုကိုအကျိုးမပြုနိုင်ပါဘူးဌာနတွေတော်တော်များများကအဲ့ဒီလိုဖြစ်နေပါတယ်ဆိုတော့မတူကွဲပြားတဲ့အခြေအနေတွေနီးပညာတွေကိုဘလို့အသုံးချမလဲဆိုတာဟာအရေးကြီးတယ်လို့ထင်ပါတယ်ဒါပေမဲ့လည်းတွေးကြုံရမယ့်စိန်ခေါ်မှုတွေကတော့စိုးရင်စရာကောင်းတယ်လို့ Harvard တက္ကသိုလ် Democratic အုပ်ချုပ်ရေးနဲ့ပြုပြင်ပြောင်းလဲရေးဆိုင်ရာဌာနက Stephen Goldsmith ကပြောပါတယ်bureaucracy ရန်ရလွတ်တော်ဆိုင်ရာနဲ့တခြားရှုပ်ထွေးလာတဲ့ပြဿနာတွေကိုအစိုးရထိပ်ပိုင်းအတွင်းကနေအပြောင်းလဲလုပ်ဖို့ကြိုးစားနေတာကိုတွေ့ရတာဟာသူတို့တကယ်ပဲလုံနိုင်မယ်စီတော်မျိုးမျှော်လင့်ချက်ပေးတယ်လို့ထင်ပါတယ်အခုလိုဌာနသစ်ဖွဲ့စည်းလိုက်တာဟာအမေရိကန်လူထုရဲ့ဘဝမြင့်တင်ဖို့နဲ့အလုပ်ကိုင်တွေပိုဖန်တီးဖို့ဖြစ်တယ်လို့လည်းဆိုပါတယ်ဒါအပြင်အစိုးရကြီးကြပ်လှုပ်ဆောင်နေတဲ့နေရာတချို့ကိုအယက်သားလုပ်ငန်းရှင်တွေအနေနဲ့လွှဲပြောင်းလုပ်ပိုင်ခွင့်ရှိဖို့အစရာတွေကိုလည်းအကြံပြုသွားမှာပါ ဂျယ်ရက်ကူရှနာဟာအခုဖွဲ့စည်းလိုက်တဲ့ဌာနသစ်အပြင်အရှေ့အလယ်ပိုင်းငင်းငယ်ရင်းနဲ့တရုတ်မက္ကဆီကိုစတဲ့နိုင်ငံတွေနဲ့ပတ်သက်ပြီးသမရရဲ့အကြီးအကဲအကြံပေးတာဝန်တွေကိုလည်းယူထားသူဖြစ်ပါတယ်ခင်ဗျာ